Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. Arahato Lunabhya Matadawa Alundu Ipuzo Atuko Khayundo Mutaitato. Arahato Lungsundo Gilita Mandamyago Ajuin Jamashi Gongasin Vedato Mubitato. Arahato Sekuya Yenai Belemakamu Agudogo Biro Mamudatato. အမနာမုဒ္ဒတာလုံးစုံသောတရားတော်တို့ကိုမဖောက်မပြန်တယံပုညံဖြင့်ကိုရတိုင်းထိုးတွင်တည်တော်မူပြီးထသောတသဗကဝတ္တောဧတရိယဓမ္မယတ္တတိရိကာမပယတ္တတိဟုသောဘုန်းတော်၆ပါးသင်ထိုးပေးရခြင်းအားနမောယုတိမြတ်တို့မာယုကျွေရှိခိုးပါ၏ရှင်ဖေယ။နေဖုန်တို့တရားနာပရိသတ်များအတွက်ကိုကိုဆုံးမခြင်း အပိုင်း16ကိုဆက်လက်ပြီးတော့မျှဝေဟောကြားပေးမှာဖြစ်ပါတယ်။ကိုကိုဆုံးမခြင်းအပိုင်း16မှာရေးထားတဲ့စာစုလေးကဂတိကိုအလွယ်တကူပေးမိရင်မုတာဝါဒကိုအကျင့်ချင်းကျွလွန်မိတတ်တယ်။အာနာလို့အင်းပါဆိုတာမျိုးကစိတ်မပါပဲပေးလိုက်တဲ့ဂတိအသေးစားလေးတွေပါပဲ။အလွယ်တကူပြောမိရင်အလွယ်တကူဖောက်ပြန်မိတတ်တယ်။ ကိုယ်အလွယ်ပြောခဲ့တဲ့အင်းပါဆိုတာလေးကိုရှောင်လွဲဖို့အတွက်အလိန်ညာအမျိုးမျိုးကိုကျွလွန်မိတတ်တယ်။တကယ်တော့ယောသစောင်ခံရတဲ့တတ္တိဟာမုတာဝါဒကိုလျှော့ချနိုင်တဲ့အကောင်းဆုံးအချက်ပဲ။မသိတာကိုမသိဘူး၊မှားတာကိုမှားတယ်၊မရှိတာကိုမရှိဘူး၊မလုပ်ပေးနိုင်တာကိုမလုပ်ပေးနိုင်ဘူးစသဖြင့်အမှန်တိုင်းပြောရတဲ့တတ္တိရှိရင်မုတာဝါဒကိုဆက်တိုက်ကျွလွန်စရာအကြောင်းမရှိတော့သလို သူများအထင်သေးမှကြောက်လို့မသိတာကိုသိတယ်လို့မှားတာကိုမှန်တယ်လို့မရှိတာကိုရှိတယ်လို့မလုပ်ပေးနိုင်တာကိုလုပ်ပေးနိုင်တယ်လို့စသဖြင့်ဟန်ဆောင်မိတာမျိုးကလိန်ညာမှုကိုပို့ပြီးတွန်းအားဖြစ်စေတတ်တဲ့အပြင်ဂတိတစ္ဆာကိုလည်းလွယ်လွယ်ဖောက်ပြန်မိတတ်တယ်။ကြောင့်ဘာပဲဖြစ်ဖြစ်ဂတိကိုအလွယ်တကူမပေးပါနဲ့။စုခဲစီမြဲစီဆိုတယ်လို့လုပ်ပေးနိုင်ပါမှာဂတိပေးပြီးပေးတဲ့အတိုင်းတည်အောင်ကြိ
ပြီးတော့ဆိုရင်ဒီအနာဆိုတဲ့စကားလေးကလည်းပဲဘုန်းကြီးတို့မြန်မာလူမျိုးတွေမှာပဲရှိသလားဆိုတော့ ဒီအာနာဆိုတဲ့စကားလေးကလည်းပဲဘုန်းကြီးတို့မြန်မာလူမျိုးတွေမှာပဲရှိသလားတော့မသိပါဘူးနိုင်ငံညာနေမှာတော့အထူးသဖြင့်ဥရောပတိုင်းပြည်တွေမှာတိုးတက်တဲ့နိုင်ငံတွေမှာကြတော့အာနာလေဆိုတဲ့စကားလုံးကတော်တော်ရှားခက်တယ်။တော့မကြိုက်ရင်မကြိုက်ဘူးမသိရင်မသိဘူးမရှိရင်မရှိဘူးဒီလိုပဲတခါလဲပြောလိုက်တော့ဟိုလိန်ညာဇာလည်းအကြောင်းမရှိဘူးဆက်ပြီးတော့လည်းပဲဒီကတိဖောက်ပြက်ဇာလည်းအကြောင်းမရှိဘူး ဘုန်းကြီးဆိုပြီးတော့လည်းပဲအာနာပါနာနဲ့အဲဟိုလိုက်လာတာမျိုးအာနာပါနာနဲ့အကူညီပေးတာမျိုးသူတို့ကသိမရှိဘူး။ဘုန်းကြီးအကူညီသွားတောင်းလို့လည်းပဲအားရင်လည်းအားမကူညီပေးနိုင်တယ်။မအားရင်လည်းပဲမအားဘူးဆိုတဲ့ခါလေးပြောလိုက်တော့သူကသူ့အချင်းနဲ့အမှန်အောင်ပြောလိုက်တော့ကိုယ်ကလည်းပဲဘာမှဒီအပေါ်မှာမျှော်လင့်စရာအကြောင်းမရှိတော့ဘူး။ဘာမှလူမျိုးတအူးဆိုရင်တော့သူကအာနာလို့ဟိုရပါတယ်ဖရားဆိုပြီးတ
ဲ့နေမှုချုပ်တဲ့တွေစောင့်လိုက်ရတာလေအများကြီးရှိတော့မမလူမျိုးတွေမှာအဲအားနာတဲ့စိတ်ကကလေးကိုအလွယ်တကူပေးပြီးတော့အလွယ်တကူဖျက်တတ်တဲ့အကျင့်လေးရှိတယ်။ဝိနည်းကိုရီးယားမှာလည်းပဲအဲ့လိုပဲကိုရီးယားလူမျိုးတွေလည်းတိတ်တော့အားမနာတတ်ဘူးသူတို့ကအားမနာတတ်တော့ဘယ်လောက်ဒီအားမနာလဲဆိုရင်တခါတခါဘုန်းကြီးတို့ကတရားဝေးရှိတယ်တရားသွတ်ပြတယ်တရားသွတ်ပြလို့စွန်းစားတွေပင့်နေဆိုရင်ဩအဖော်တစ်ပါးရှိလို့အဖော်တစ်ပါးခေါ်သွားတာတော့မှစွန်းနေပါရဲ့ကတ်တယ်ဓမ္မပူဇာလူတယ်ဆိုရင်ဓမ္မပူဇာလူလို့ရှိရင်ကိုကတော့သင်တန်းပြတဲ့အတွက်သင်တန်းပြပေးတဲ့ဘုန်းကြီးပဲလှူတယ်ဘေးရပါလာတဲ့ဘုန်းကြီးကိုမလှူဘူးသူတို့ကမမပြမဆိုရင်တော့ဒါနှစ်ပါးကြွလာရင်နှစ်ပါးလုံးအာနာပါနာတယ်နှစ်ပါးလုံးတာနာကိုစိတ်ကြီးညိုတဲ့စိတ်နဲ့လှူပြမှာဒါပေမဲ့သူတို့ကမဟုတ်ဘူးလှုပ်ပေးတဲ့ဘုန်းကြီးပဲကြီးညိုတယ်လှူတယ်အဲ့လိုမျိုးဆိုတော့ဒါဘေးလို့ဒါလှုပ်တယ်ဆိုတဲ့သဘောမျိုးတွေသူတို့နိုင်ငံတွေမှာသိရှိတယ်တခါတခါကျတော့အဲ့ဒီမမလူမျိုးတွေရဲ့အာနာလို့အင်းပါဆိုတဲ့လိုက်လျှောတာတွေက
အချိန်ချင်းသူကအလွယ်တကူဂတိပေးလိုက်တယ်အလွယ်တကူဖောက်ပြက်လိုက်တယ်အလွယ်တကူမူတာဝါဒကိုကျူးလွန်နိုင်တယ်ဆိုဒါတွေရလဲရှောင်ကျင်ရမယ်အကြောင်းနေပဲချို့ကစကားကိုအလွယ်ပြောတယ်ပြီးလို့ရှင်အလွယ်တကူပဲဖောက်ပြက်လိုက်တယ်မသိကြအောင်ပဲစောင့်နေလိုက်တော့တခါကကိုကပြောလိုက်တဲ့အလွယ်ပြောတဲ့စကားကတစ်ဖက်သားကအတီးယူပြီးတော့မှတ်ထားလို့ရှင်ရင်သူကဟိုဘက်ကမျောလင့်နေတာကိုကတော့မေးပြတ်ပါပဲနေတာဆိုတော့တခါကနောက်တော့ကိုဟိုဘက်ကယုံကြည်နေမဲ့လားပြောခံရတယ်လူတွေဒါကြောင့်မလို့တောင်းတမလုပ်ပေးနိုင်တာတွေမပြောတာကောင်းတယ်အထူးသဖြင့်ကလေးတွေဆိုကိုကချစ်လို့အေးဘာလေးလုပ်ပေးမယ်ညာလေးလုပ်ပေးမယ်ပြောတာပြောပြီးတော့ကိုကမေးမေးပြတ်ပြတ်မေ့သွားကလေးတွေကအဲ့ဒါမျောလင့်ချက်လေးနဲ့စောင့်နေသူတို့ကမျောလင်းကိုကမေ့နေတယ်အဲ့မှာကလေးကအဖေကဂရိမတီတဲ့လူသားမျိုးအမေကဂရိလီတဲ့လူသားမျိုးဆိုပြီးဖြစ်သွားတာအများကြီးညောင်လို့အာနာလိုပဲဖြစ်ဖြစ်ဟိုဂတိကိုအလွယ်တကူပေးတာမျိုးမလုပ်မိစေနဲ့စကားကိုအလွယ်တကူပြောတာမျိုးလည်းမဖြစ်စေနဲ့အလွယ်တကူပြောတတ်တဲ့လူကအလွယ်တကူဖောက်ပြတ်တတ်တယ်မြတ်စွာဘုရားရှင်ကိုရမြတ်ကြီးတို့ရဲ့စကားပြောနည်းကြတော့ကွာတယ်ဘုရားစာပေမှာစကားပြောနည်း6မျိုးရှိတယ်စကားပြောတဲ့နေရာမှာမှန်လဲမှန်လဲမမှန်ဘူးအကျိုးလဲမရှိဘူးသူတစ်ပါးလဲမနစ်သက်ဘူးဆိုတဲ့စကားမျိုး။နောက်မှန်လဲမှန်တော့မှန်တယ်အကျိုးမရှိဘူးသူတစ်ပါးလဲမနစ်သက်ဘူး။နောက်မှန်လဲမမှန်ဘူးအကျိုးလဲမရှိဘူးသူတစ်ပါးကနစ်သက်တယ်။ချို့ကြတော့မှန်လဲမှန်တယ်အကျိုးလဲမှန်တော့မှန်တယ်အကျိုးမရှိဘူးသူတစ်ပါးကလဲမနစ်သက်ဘူး။မှန်လဲမှန်တယ်အကျိုးလဲရှိတယ်သူတစ်ပါးကလဲနစ်သက်တယ်။မှန်လဲမှန်တယ်အကျိုးလဲရှိတယ်သူတို့ဘက်ကမနစ်သက်ဘူးဆိုပြီးတော့စကား6ခွန်းစကား6ခွန်းမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတော့မှန်လဲမှန်တယ်အကျိုးလဲရှိတယ်သူတို့ဘက်လည်းနစ်သက်တယ်ဆိုတဲ့စကားရဲ့တဲ့မှန်လဲမှန်တယ်အကျိုးလဲရှိတယ်ဒါပေမဲ့သူတို့ကမကြိုက်ဘူးဆိုတဲ့စကားရဲ့အဲ့နှစ်ခွန်းပဲပြောတယ်သူကပြောတဲ့စကားမှန်လဲမမှန်ဘူးအကျိုးလဲမရှိဘူးသူတို့ဘက်လည်းမတိုက်မကြိုက်ဘူးအဲ့စကားမျိုးပြောတတ်တယ်သူကချူကမှန်တော့မှန်တဲ့အကြောင်းအရာတစ်ခုကဒါပေမဲ့အကျိုးမရှိဘူးသူတို့ကလည်းမကြိုက်ဘူးဒါမျိုးကလည်းပဲမပြောရဘူးတဲ့ချူကမှန်လဲမမှန်ဘူးအကျိုးလည်းမရှိဘူးဒါပေမဲ့သူများကကြိုက်တယ်လောကမှာတချို့အဲ့လိုမျိုးလူတွေရှိတယ်ကိုယ်မြောက်ပြောနေတာမြောက်ပြောနေတာလည်းမမှန်ဘူးမမှန်သိတယ်ဒါပေမဲ့ကိုကနှစ်သက်တယ်အဲ့လိုမျိုးစကားကိုကျေနပ်တဲ့လူတွေရှိတယ်ဒါပေမဲ့အဲ့လိုမျိုးပြောတာလည်းဘုဒ္ဓဝါဒရဲ့တော့ပါတာပဲဆိုမှန်လဲမှန်လဲမှန်လဲမမှန်ဘူးအကျိုးလဲမရှိဘူးသူတို့ဘာကနှစ်သက်တဲ့စကားမျိုးလဲမပြောသင့်ဘူးဘုရားရှင်ကိုရောမြတ်ကြီးကတော့မှန်လဲမှန်လဲအကျိုးလဲရှိတယ်သူတို့ဘာကလဲနှစ်သက်တယ်ဆိုတဲ့စကားမျိုးကိုပြောတယ်နောက်တစ်ခုကသူတို့ဘာကတော့မကြိုက်ဘူးဒါပေမဲ့မှန်လဲအကျိုးရှိတယ်အဲ့လိုမျိုးစကားမျိုးစင်ဘုရားရှင်ကိုရောမြတ်ကြီးကပြောတယ်ဆိုတော့အဓိကမှန်ဖို့နဲ့အကျိုးရှိဖို့အရေးကြီးတာမှန်ဖို့အကျိုးရှိဖို့ဆိုရင်မကြိုက်ပြင်မဲ့လေပြောတင်ပြောရတယ်တချို့ကအမှန်တရားရှိတယ်သူ့ဒီရာပြောလိုက်တဲ့အတွက်ကြောင့်အကျိုးရှိသွားသူတော့မကြိုက်ဘူးဒါမျိုးဆိုရင်မကြိုက်ပြင်မဲ့လေပြောလိုက်ရနောက်ပိုင်းကျတော့သူတို့သိလိုက်ရင်အဲ့ဒီစကားလက်ခံကိုဘက်ကတော့ဂတိကိုအလွယ်တကူပေးပြီးတော့အာနာပါနာတဲ့အဲရပါတယ်ဆိုတဲ့စကားမျိုးမပြောနိုင်အောင်မပြောပြအောင်ကြိုးစားရတယ်အလွယ်တကူပြောတတ်တဲ့အကျင့်လေးပါသွားရင်မုတာဝါဒရဲ့သဘောကဘုရားဘာသာတွေစောင့်ထိုင်းတဲ့၅ပါးသီလထဲမှာအထင်မှုအခက်ဆုံးကအဲ့မုဒ္ဒဝါဒသိက္ခာပုဒ်ပဲ။ဒါနဲ့သိက္ခာပုဒ်တွေကတောင်းစောင့်ထိန်နိုင်တယ်။သူများအသက်မသက်ပဲလည်းနေလို့ရတယ်။သူများပစ္စည်းမခိုးပဲလည်းနေလို့ရတယ်။ကာမဂုဏ်မဖောက်ပြန်ပဲနေလို့ရတယ်။အရက်တိစာမတောက်ပဲလည်းနေလို့ရတယ်။အဲ့မုဒ္ဒဝါဒကြတော့သူကနေလို့မရဘူးလားမို့ရတယ်။ဒါပေမဲ့တခါခါကျမုဒ္ဒဝါဒကိုကျွလွန်လို့ကျွလွန်မှမသိပဲနဲ့ပျော်စီပြက်စီနောက်ရင်းကနေအတီးဖြစ်ပြီးတော့ပြောတာကိုပြောတယ်လို့မထင်တော့ပဲဖြစ်သွား။ယေဇဝဗျာကတော့သားတော်ရာဟုလာလေးကိုမိန်တော်မူတယ်ချစ်သားရာဟုလာတဲ့မူသားဆိုရင်ရည်စရာတော့မပြောနဲ့အပျော်ပြောရင်းနဲ့အပြက်တွေဖြစ်သွားတာသူကနောက်ရင်းနောက်ရင်းနဲ့အဲ့ဒီနောက်တာအတီးဖြစ်သွားပြီးတော့မူသားအပျော်များတဲ့သူကမလို့ရဲတဲ့အကုသိုလ်ဆိုတာမရှိတော့ညာများလိမ်မာများတဲ့သူကလိမ်ရမှမကြောက်တော့ဘလို့အကုသိုလ်မျိုးမဆိုသူလှုပ်ရဲသွားတော့အဲ့တော့လိမ်ညာတတ်တဲ့အကျင့်ကအလွယ်တကူမုဒ္ဒဝါဒကိုကျွလွန်တတ်တဲ့အတွက်ကြောင့်ဂတိသစ္စာကိုလည်းအလွယ်ဖျောက်တတ်တဲ့အတွက်ကြောင့်အလွယ်တကူလညာမျိုးကိုမလုပ်စေရဘူး။ကိုလုပ်တဲ့အကုသိုလ်လေးကဘာမှမဖြစ်တော့ပါဘူးဆိုပြီးတော့ထက်ကတက်ကလညာမှုမျိုးဟာတဲ့အကျဉ်းချင်းလုပ်ပါများတော့တခါတခါကျကိုလုပ်တဲ့အလုပ်ကိုအကုသိုလ်လို့မထင်တော့ဘူးဖြစ်တတ်တယ်။အဲမြတ်စွာဘုရားကမာဝမင်ညေထပါပတ္တနမန္တအာဂမိတ္တတိ
ဥဒ္ဓဘိန္တုနိပါတေနဥဒ္ဓကုံဘောပိပုရတိဘာလောပုရတိပုံပါပတ္တထောကံထောကံပိအာစိနံဆိုပြီးဓမ္မပဒမှာမိန့်တော့အာဟုသောမကောင်းမှုလေးကိုအသေးဖွဲလေးဆိုပြီးတော့အထင်မသေးရပါဘူးတဲ့အဲ့ဒီအသေးလေးကိုလှုပ်ပါလှုပ်ပါမြန်ကြာတော့အဆိုင်ခဲဖြစ်ပြီးတော့အချိုးပေးတတ်တယ်တဲ့ဥပမာအားဖြင့်တဲ့ဒဇဲမြိတ်မှာချထားတဲ့ဆင်းအိုးကြီးတဲ့ကိုမိုးရီဆက်တီဒဇဲမြိတ်ကနေဒဇဲဒဇဲကြပါမြန်ရင်အဲ့ဒီအိုးကြီးပြည့်ရှံသွားသလိုပဲတဲ့မုသာဝါဒအာဟုသောအသေးလေးဆိုပြီးတော့လည်းပဲအထင်သေးပြီးတော့အစမလှုပ်ရဘူးတဲ့လှုပ်ပါမြန်အာဟုသောကလည်းအဆိုင်ခဲဖြစ်ပြီးအချိုးပေးတတ်တယ်အဲ့တော့အကုသိုလ်လေးကအသေးပွဲလေးဆိုပြီးတော့ကိုကအလွယ်တကူတော့သွားပြီးတော့လုံးပြီးမယ်စိတ်မကူမဲနဲ့စိတ်မကူမိစင်နဲ့လုံးမိရင်သူကလုံရင်းလုံရင်းနဲ့အကုသိုလ်အကုသိုလ်လို့မထင်တော့ဘုန်းကြီးတို့ဈေးထဲမှာအဲ့ငါးရောင်းနေတဲ့ငါးရောင်းနေတဲ့ငစိမ့်တွေကိုပဲကြည့်ပါဦးငါးကောင်းကိုစထုတာပဲငါးကောင်းကိုထုကစသူကကြောက်ကြောက်လန့်လန့်နဲ့ထုရတယ်ဟောဒါအကုသိုလ်ဆိုသူသိဒါပေမဲ့ထုပါများတော့ထုရင်းထုရင်းနဲ့လက်ကရှင်လာတော့အာဟုသူလို့မထင်တော့မှတချင်းလေးတကြောကြောနဲ့အိုးထုနေကြတာဝန္တာအာယထုအာဟုသူကလည်းရဲစဲဖြစ်သွားရင်အာဟုသူလို့မထင်တော့ဒါကြောင့်မလို့လောကမှာဒီအာဟုသူတွေလောက်ပါများတဲ့သူတွေကသူတို့ကနေစဉ်အသက်မွေးဝန်းကျင်တစ်ခုဖြစ်ပြီးတော့နေတိုင်းသူများအသက်တတ်တာတွေကကျေနပ်သွားပျော်သွားတာအာဟုသူမှလက်ရှင်သွားတာဆိုတို့တွေကတော်တော်ရှောင်ကျဉ်ရမယ်ကိစ္စတွေအများကြီးရှိတယ်ဒါကြောင့်တချို့ဘာသာတရားတွေရဲ့အဆုံးအမအယူဝါဒတွေကလည်းပဲဘုရားဘာသာနဲ့ဆန့်ကျင်ဘက်တာတွေအများကြီးရှိအများကြီးရှိဒါကြောင့်အတူလက်တွဲနေထိုင်ဖို့ဆိုတာအယူဝါဒမတူရင်တွဲဖို့မဖြစ်ဘူးဆိုတာခွေးညတခါကတပည့်တွေပြောပြအိမ်တော်ပြုတဲ့လူပို့ဆိုးတယ်သူကမြတ်စွာဘုရားကဘဝတစ်လျှောက်လုံးဘဝတိုင်းစုံနိုင်ဖို့ဆိုရင်တဲ့ယုံကြည်ချက်တူရတယ်တဲ့ယုံကြည်ချက်တူရတယ်အကျင့်တူရတယ်အလူလဲတူရအတိလေတူရအဲ့အချက်လေးချက်တူရအဓိကယုံကြည်ချက်တူရဘဝအတူလျှောက်မယ်ဆိုရင်အတူလက်တွဲဖို့ဆိုရင်ယုံကြည်ချက်တူပါဆိုတော့အယူဝါဒတစ်ခုကကိုယ်ွယ်တဲ့ဘာသာတရားမတူရင်လည်းပဲတူလက်တွဲဖို့မဖြစ်ဘူးဆိုတာဗုဒ္ဓဘာသာနဲ့တခြားကြအယူဝါဒအဲ့ဒါပြောတာပေါ့ဗုဒ္ဓဘာသာကအာဟုသူရှောင်ရတယ်သူများအသက်မတတ်ရဘူးသူများအသက်တတ်ရင်အပြစ်ဖြစ်တယ်ချို့ကြတော့သူများအသက်ကိုသတ်ပြီးမှပူဇော်မှကုသိုလ်ရတယ်ဆိုတော့သူတို့ရဲ့ဝါဒဘာသာတရားအဆုံးမအတိုင်းသူတို့ကတော့တင် जा ပေးလိုက်တာအကြောင်းမလို့တချို့အယူဝါဒတချို့ဘာသာတွေကငယ်တဲ့ကလေးတွေကိုတတ်ရဲအောင်သင်ပေးတာတတ်ရဲအောင်သင်ပေးတာတတ်မြန်မြန်တတ်လေမြန်မြန်ကုသိုလ်ရလေဆိုတဲ့အယူဝါဒနဲ့တတ်ရင်အာကုသိုလ်ဖြစ်တယ်ဆိုတဲ့အယူဝါဒအပိုစစ်ဆန့်ကျင်ဘက်ဖြစ်နေဆန့်ကျင်ဘက်ဖြစ်နေဘလို့မှလက်တွဲလို့မရသူ့အယူဆနဲ့သူသွားပေါ့ဘယ်ဟာ logical ကြတယ်ဆိုတော့ကိုယ့်ဘာသာကိုရွေးချယ်ဖို့ပဲဆိုတော့ပြောကျင်တာကအကုသိုလ်ကလုပ်ပါများရင်အကုသိုလ်လို့မတင်တော့မယ်လည်းရဲစရဲဖြစ်သွားတယ်တချို့အယူဝါဒတဲ့ကလေးတွေကိုဘုရားဘာသာမှာတော့ယဉ်ကျေးလိမ့်မှာတင်ပေးမယ်တချို့အယူဝါဒတွေကကလေးတွေကိုငယ်တဲ့ကနေတန်နည်းတွေတင်ပေးတာဆိုတော့ကလေးတွေကလည်းလေးရဲတဲ့တတ်ရဲတဲ့ဖြစ်လည်းရဲစရဲဖြစ်သွားတော့အကုသိုလ်လို့မတင်တော့များများတတ်နိုင်အရှင်လက်လက်တတ်နိုင်မှကုသိုလ်ရတယ်ဆိုတဲ့အယူဝါဒကြီးရဲ့တယင်အာဟုသူဖြစ်တယ်နည်းနည်းလေးတယင်လည်းနည်းနည်းလေးအဖြစ်ဖြစ်တယ်ဆိုတော့ဘုရားအစုံမာတွေเนี่ยစတော်လေးဆန့်ကျင်ပဲဖြစ်နေတဲ့အခါကျတော့သူတို့အယူဝါဒသူတို့ကိုယ့်အယူဝါဒကတော့ကိုယ့်ဘာသာကိုကန့်ကန့်အကျိုးသဘောရကောင်းတာကြိုက်ရင်သူများလည်းကောင်းတာကြိုက်မှာကိုယ်မကောင်းတာမကြိုက်ဘူးဆိုသူများလည်းမကောင်းတာမကြိုက်ဘူးကိုယ့်သူများကလာပြီးဆက်ရင်ကိုယ်မကြိုက်သလိုသူများကိုကိုယ်ကတော့ဆက်ရင်လည်းသူများကကြိုက်မှာမဟုတ်ဆိုတော့အဲ့လို action and reaction ကန့်ကန့်သဘောကိုသိထားလို့ရှိရင်အာဟုသူကိုလည်းပဲတိတိလေးဆိုပြီးတော့လှုပ်ဖြစ်မှာမဟုတ်တော့အထူးသဖြင့်မုသာဝါဒလူတွေကသူများကိုသာစိတ်ကြိုက်လိန်တာကိုယ်ကိုလိန်နည်းနည်းလေးမှမကြိုက်ဘူးကိုယ်ကိုဆိုရင်နည်းနည်းလေးမှကိုလိန်တာမကြိုက်ဘူးကိုကလည်းသူများကိုအမျိုးမျိုးလိန်တာဆိုတော့အဲ့ဒီလိန်ညာမှုမုသာဝါဒကကိုနဲ့ရှင်ပြီးတော့စဉ်းစားပြီးစင်ကျင်သင့်မှုလို့လေကိုကမကြိုက်ရင်သူများကိုလည်းကိုကမကြိုက်တဲ့စကားမပြောရဘူးကိုလိန်တာမကြိုက်ရင်သူများကိုလည်းကိုကမလိန်မိစင်တယ်မုသာဝါဒကိုလိန်မှများလို့အိုအကျင့်ပါသွားလို့ရှင်ရင်အဲ့ဒီမုသာစကားပြောတဲ့ဟာအဆိုင်ခဲဖြစ်ပြီးတော့အကျိုးတရားတွေကိုပြန်ခံရတာလည်းအများကြီးရှိတယ်။ဒါကြောင့်ဂတိကိုအလွယ်တကူပေးတတ်တဲ့လူတစ်ယောက်တည်းစကားကိုအလွယ်တကူဖြတ်တတ်တဲ့အကျင့်တိလာကိုလည်းအလွယ်တကူဖြတ်တတ်တဲ့လည်ညာမှုကိုအလွယ်တကူကျွတ်လွတ်တတ်တယ်။မြတ်စွာဘုရားကတော့သစ္စေနအနိအလနိကံဗုဒ္ဓံဆိုပြီးဘုရားကမိန့်တော်မူတယ်။သစ္စေနအမှန်သစ္စာစကားဖြင့်နော်မုသာဝါဒံလိညာတတ်တဲ့ဇာခါကိုစီနေအောင်ရတယ်။ဆိုကယောသဆောင်ဝင်ခံရတဲ့တတ္တိဟာတဲ့မုသာဝါဒကိုရှော့ချပေးတယ်။
ူသားစွာဝန်ခံရတဲ့တတ္တိမူတာဝါဒကိုရှော့ချတယ်လူတွေမှာမသိတာကိုမသိဘူးလို့ပြောရတဲ့တတ္တိရှိရတယ်မကြိုက်တာကိုမကြိုက်ဘူးလို့ပြောရတဲ့တတ္တိရှိရတယ်မဟုတ်တာကိုမဟုတ်ဘူးလို့ဝန်ခံရတဲ့တတ္တိရှိရတယ်တော်တော်များများအဲ့တတ္တိတွေနည်းသွားတယ်မသိဘူးလို့ပြောရရင်ပြောလိုက်ရင်သူများကအထင်မြန်သေးသွားမလားအဲ့ဒါကကိုယ်တကယ်မရှိဘဲနဲ့ရှိတည်အောင်ရှိကြံဆောင်ပြီးတော့လိန်လိုက်တဲ့သဘောပဲအဲ့ဒါလေအတ္တမာနခံပြီးတော့ခုံနေတရက်တွေသွားစဉ်းစားလို့ဖြစ်သွားတာသွားစဉ်းစားတော့မုတာဝါဒကိုကျุလို့အဓိကသူတို့ဘာအထင်သေးမှကြောက်လို့ကိုယ်မရှိတာကိုရှိတယ်လို့ပြောလိုက်တာပဲဆိုတော့မရှိတာကိုမရှိဘူးလို့ပြောလိုက်တဲ့တတိဟိုမရှိဘဲနဲ့မရှိတာကိုရှိတယ်အောင်ပြောလိုက်တာကသူကနောက်တစ်ခါဆိုရင်အိစာနဲ့အဲ့အကြောင်းအရာနဲ့ကြုံရင်နောက်တစ်ခါဆိုဒီလိုနဲ့တွေ့ရင်မရှိတာကိုမရှိရှိတရားကိုပြန်ပြောအောင်ပါပဲပြန်ပြောအောင်ပါအဲ့များများဟိုတစ်ခါလိန်လိုက်မိတာကမူတာဝါတော့ဇက်ကိုက်ဇက်တည်းကျุလို့မိစေတတ်တယ်တဲ့အဲ့ဒါလေးကိုကိုကရောသားစွာဝန်ခံရတဲ့တတ်တည်းတစ်ခါလေးပြောလိုက်ဘုရားတို့ဖတ်ဘူးတဲ့စာထဲမှာတစ်ခုရှိတယ်လူတယောက်ကကိုယ့်ရဲ့အရှိတရားဂုံကိုချီးကျူးတဲ့အခါမှာတဲ့အင်္ဂလိပ်စကားနဲ့တူပါတယ်ကိုအမှန်တရားကိုပြောပြီးချီးကျူးတဲ့အခါမှာလက်မခံပဲငင်းဆန်တဲ့သူဟာနှစ်ခါချီးကျူးခံခြင်းလို့သူကအဲ့ဒါလေးအာခင်ဗျသိတော်တာပဲသိတော်တာပဲလို့အမှန်တရားအပေါ်မှာချီးကျူးတဲ့အပေါ်မှာဟာမဟုတ်ပါဘူးဗျာခင်ဗျားထင်တယ်လို့မဟုတ်ပါဘူးဆိုပြန်ငင်းတဲ့လူဟာတဲ့နှစ်ခါချီးကျူးခံခြင်းလို့ဆိုတော့ဟုတ်တော့ဟုတ်တာပဲအာကိုတစ်ခါကျကိုတွေကတော့အာနာပါနပြန်ညင်းတာပါအာခင်ဗျာတစ်တော်တာပဲအာပြောတော့မဟုတ်ပါဘူးဗျာတကယ်တော်တာပါဗျာဆိုတစ်ခါနှစ်ခါသုံးခါတော့ပြန်ပြန်ပြီးချီးကျူးတွေရတာဆိုတော့အမှန်ကတော့တစ်ခါတည်းပြောပြီးတော့လက်ခံနိုင်တဲ့လူကဆိုတော့ကကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်အကောင်းဆိုရင်လည်းပဲဒါပဲလက်ခံထားလိုက်ဒါမန်တက်ဖို့မဟုတ်ဘူးအဆိုးဆိုရင်လည်းအာမဟုတ်ရင်မဟုတ်ဘူးလို့ပြောရတဲ့တတ္တိရှိရမဟုတ်ရင်မဟုတ်ဘူးလို့ပြောရတာကဒါကရှက်เสียရမဟုတ်ဘူးမဟုတ်တာဟုတ်တယ်လို့ထင်ပြီးဟုတ်တယ်ရောင်ဆက်ပြီးတော့ပြောနေတာကအဲ့ဒါရှက်เสียဒါတော့မမှန်တာမမှန်ဘူးလို့ပြောရတာကအာရှက်เสียမို့အဲ့ဒါတတ္တိလို့ခေါ်တယ်မမှန်တာကိုမှန်တယ်လို့မသိတာကိုသိတယ်လို့မရတာကိုရတယ်လို့လိန်ညာပြောနေတာကမူတာဝါဒကိုဆက်တိုက်ကျุလို့မိချက်တဲ့အတွက်ကြောင့်ကိုကဘသူတရားပြည့်ပြည့်မပြည့်ပြည့်ကိုမရှိတဲ့ဟာကိုမရှိဘူးလို့ပြောရတာဒါတတ္တိရှိတဲ့လူပဲတတ္တိရှိတဲ့လူညမကိုကကိုနဲ့အမြဲတမ်းချိန်ထိုးပြီးတော့အလုပ်လုပ်တဲ့အခါမှာသူတို့ဘာကိုကိုချင်းစာတရားဆိုအဲ့ဒါကိုပြောတာကိုဖြစ်မှာကိုချင်းစာတာမဟုတ်ပဲねသူတို့ဖြစ်တာကိုလည်းကြည့်ပြီးတော့သူတို့နေရာဝင်ပြီးကိုချင်းစာတတ်တဲ့စိတ်ကလေးကဒါကရုဏာတရားရဲ့တက်ရောက်မှုတဘောပဲတက်ရောက်မှုတဘောပဲသူနေရာမှာငါသာဆိုတဲ့စိတ်ကလေးရှိရင်ငါသူ့ကိုအဲ့လိုပြုလုပ်ပြမှာမဟုတ်တော့သူ့ကိုကိုကဂတိအလွယ်ပေးပြီးတော့ကတိဖြတ်လိုက်တယ်သူ့နေရာမှာကိုဆိုရင်ငါ့ကိုသူများကကတိအလွယ်တကူပေးပြီးတော့ကတိအလွယ်တကူဖြတ်ရင်ငါကြိုက်မလားငါ့ကိုသူများကလိန်ပြီးတော့ပြောရင်ငါရောကြိုက်ပါမလားဆိုတဲ့အတွေ့အကြုံနဲ့အော်ငါလည်းမကြိုက်ဘူးငါလည်းကတိတည်တဲ့လူပဲကြိုက်တယ်ငါကတိဖြစ်တဲ့လူမကြိုက်သူများလည်းငါလိုပဲဖြစ်မှာပဲဆိုတဲ့အဲ့ဒီခံယူချက်နဲ့ကိုချင်းစာတရားထားရင်အလွယ်တကူကတိပေးပြီးတော့အလွယ်တကူဖောက်ပြတ်တာမျိုးမလို့ဖြစ်တော့အလွယ်တကူလိညာပြီးတော့အလွယ်တကူကျุလွန်တာမျိုးလည်းမဖြစ်တော့ဘူး။ဒါကြောင့်အာနာပါနာနဲ့အင်မာဆိုတာမျိုးကဂတိကိုအလွယ်တကူဖောက်ပြတ်တဲ့အတွေ့အကြုံကိုကအလွယ်တကူဂတိကိုဖောက်ပြတ်တဲ့ဟာမျိုးမဖြစ်အောင်မသိရင်မသိဘူးမကြရင်မရဘူးမချင်ရင်မချင်ဘူးဒီလိုရဲရဲပြောရဲတဲ့ဆွမ်းအားရှိရတယ်။လူတွေမှာပြောရဲတဲ့ဆွမ်းအားမရှိဘူးဆိုတာကသူကကိုယ့်ကို confidence မရှိတာပဲ။ကိုယ့်ကိုယုံကြည်မှုမရှိတာကိုယုံကြည်မှုမရှိတာဘာလို့ယုံကြည်မှုမရှိလဲကိုယ့်ရဲ့ character ဘိုင်းမှာအားနည်းလို့ယုံကြည်မှုမရှိတာတိလာဘိုင်းအားနည်းတဲ့သူကယုံကြည်မှုအားနည်းတယ်ကိုကမဟုတ်တာလုပ်ထားတဲ့လူတယောက်ကဘလို့မှယုံကြည်မှုအားမရှိနိုင်တော့ဆိုတော့တိလာမလုံတဲ့လူကယုံကြည်မှုမရှိဘူးတတိမရှိတော့ဘူးပရိသတ်ထဲမဝင်ရဲဘူးဆိုတော့ကိုယ့်ကိုယုံကြည်မှုရှိဖို့ဆိုရင်ကိုကိုယ်တိုင်လည်းပဲကိုကျင့်တရားကောင်းအောင်လုပ်ရတယ်ကိုကိုယ်တိုင်လည်းတိလာပြည့်စုံအောင်လုပ်ရတယ်ကိုကိုယ်တိုင်လည်းအရေးရှင်းရှင်းအောင်လုပ်ရတယ်အဲ့လိုတိလာလည်းရှိတယ်အကျင့်လည်းကောင်းတယ်အရှင်းရှိတယ်ဆိုရင်ယုံကြည်မှုရှိပါတယ်ယုံကြည်မှုရှိတဲ့လူတယောက်ကမုဒ္ဒဝါဒကိုကျွလွန်စရာမရှိတော့ဘူးဂတိကိုလည်းဖျောက်ဖျက်စရာမရှိတော့ဘူးအောင်မြင်တဲ့သူတွေကိုတော်တော်များများကြည့်လို့ရှင်အလွယ်တကူဂတိမပေးဘူးပေးပြီးသားဂတိကိုလည်းပဲအလွယ်တကူမဖောက်ဖျက်ဂတိကိုတည်အောင်လုပ်စိုးခဲစီမြဲစီဆိုတဲ့စကားကမြင့်ရောက်တဲ့လူတွေမှာအများကြီးရှိတယ်ဒါကြောင့်ကိုတွေကသူတို့ကိုကြည့်ပြီးတော့ကိုယ့်ဟာတာကိုလည်းလေ့ကျင့်ရမယ်
ငါကစကားကိုအလွယ်တကူပြောတတ်လားအလွယ်တကူဖောက်ပြတ်တတ်သလားစကားကိုအလွယ်တကူပြောတတ်တဲ့လူပြောတတ်ပြီးတော့အလွယ်တကူဖောက်ပြတ်တဲ့သူဟာမုဒ္ဒဝါဒကိုအချိန်ချင်းကျุလွန်နိုင်တဲ့သဘောတွေရှိတတ်တဲ့အတွက်ကြောင့်စကားကိုလည်းပဲအလွယ်ပြောပြီးတော့အလွယ်ဖောက်ပြတ်ထားမှဖြစ်စေနဲ့ကိုပြောတဲ့စကားဟာသူ့အတွက်အကျိုးရှိလားမှန်လားသူကြိုက်မလားအဲ့တစ်ချက်ကိုစဉ်းစားရမယ်ဘုရားရှင်ပြောတော်မူတဲ့အတိုင်းပဲတစ်ခါခါကျကိုပြောတဲ့စကားဟာသူတို့ကြိုက်ချင်မှကြိုက်မယ်ဒါပေမဲ့မှန်လဲမှန်လဲအကျိုးလဲရှိတယ်ဆိုရင်အဲ့ဒီစကားနှခွန်ကိုတော့ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေကိုကပြောနိုင်အောင်ကြိုးစားရတယ်အကျိုးလဲရှိတယ်မှန်လဲသူတို့ဘာလဲသဘောကျတယ်အဲ့ဒီစကားရဲ့အကျိုးလဲရှိတယ်မှန်လဲသူတို့ဘာမနစ်သက်ဘူးဆိုပေမဲ့လဲအဲ့ဒီစကားနှခွန်ကိုပြောနိုင်အောင်ကြိုးစားရတယ်အဲ့ဒါဆိုရင်ကိုပြောတဲ့စကားလဲမှန်တယ်မှန်တဲ့အတွက်ကြောင့်ကိုရဲ့ပြောတဲ့စကားမှာမုသာဝါဒမပါဘူးမုသာဝါဒမပါတဲ့အတွက်ကြောင့်အလွယ်တကူဖောက်ပြက်စရာလည်းမရှိတော့တဲ့အတွက်ကြောင့်အလုံးစုံပရိသတ်များကစဉ်းစားရမှာကဂတိကိုအလွယ်တကူပေးတဲ့သူဟာမုသာဝါဒကိုအချိန်လုံးကျุလွန်တတ်တယ်လို့အာနာပါနာအင်းပါဆိုတဲ့လောက်တတ်တဲ့အချင်းလေးဟာလည်းပဲအလွယ်တကူဖောက်ပြက်တတ်တဲ့အတွက်ကြောင့်မုသာဝါဒအလွယ်တကူကျุလွန်တတ်တဲ့အတွက်ကြောင့်ကိုပြောတဲ့စကားသည်စိုးခဲစီမြဲစီဖြစ်အောင်ကြိုးစားပါကိုမမှန်တာမကြိုက်တယ်လို့သူများလည်းမမှန်တာမကြိုက်တဲ့အတွက်ကြောင့်ကိုလည်းမမှန်တဲ့စကားကိုမပြောပဲမှန်တဲ့စကားကိုသာပြောပြီးတော့မိမိသူတို့ဘာအကျိုးများတဲ့စကားကိုသာပြောဆိုနိုင်ကြတော့သူတော်ကောင်းများဖြစ်ကြပါစေကုန်တော့တည်း